တဲ့စိတ်ပဲမြတ်သူကိုကိုယုံကြည်မှုအောင်ရှိအောင်နေတယ်အတိအကျမြတ်သူတို့ကိုယ့်ကိုယ်ကိုယက်တီမှုပေါ့နော်ကိုယက်တီမှုကိုအကောင်းဆုံးဖြစ်အောင်အခိုင်အမာဆုံးဖြစ်အောင်စ조사ပြီးတည်ဆောက်နေတယ်အတိအကျစိတ်တက်မကြသွားဘူးမြတ်သူအလုံးလုံးနေတဲ့အချိန်မြတ်သူစိတ်တက်ကြလို့မရဘယ်သူမဆိုပါပဲကိုယ့်လုပ်ငန်းကိုမှကိုယ်မပြောင်းဘူးဆိုရင်အဲ့ဒါကိုယ့်ကိုယ်အောင်မြင်မှုလည်းမရနိုင်နေခြင်းစရာကောင်းတဲ့နေရာလည်းဖြစ်မှာမဟုတ်ဘူးဆိုမြတ်သူတို့ကရေသူမျိုးမျိုးရှာမြတ်သူကိုယ့်ကိုယ်ကိုအမြဲကိုယ့်ကိုစိတ်တက်ကိုယ့်ကိုယ်ကိုစိတ်တက်ခွန်အားပေးတယ်ပြီးတော့ပတ်ဝန်းကျင်ကိုလေ့လာတယ်ငါမလိုချက်ရှိနေလဲပတ်ဝန်းကျင်ပြောစကားမြတ်သူနားထောင်တယ်ပြင်သင့်တဲ့ຢာမြတ်သူပြင်တယ်ပေါ့နော်ဟုတ်ခုမှတော့လေအမြဲတမ်းရေစိတ်တက်မတွက်ကြရနေလေခါကြရင်ကိုယ်လှုပ်ချင်တဲ့ຢာမပြီးမြောက်ခဲ့တာမျိုးမဖြစ်လာတာမျိုးရွှဲချော်သွားမျိုးဆိုကိုယ်စိတ်အားငယ်ရတယ်အဲ့ခါကျရင်အားငယ်မိတာလဲစိတ်ပဲဆိုတော့အမြဲတမ်းကိုယ့်ကိုယ်ကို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 တက်မှန်အောင်လုပ်လို့ရတယ်စိတ်ပဲကိုကိုကိုရိုင်းနေတော့လည်းစိတ်ပဲလူတယောက်ကိုချစ်တာလည်းစိတ်ပဲကိုကိုကိုချစ်တာလည်းစိတ်ပဲမြို့ဆိုအဲ့တော့ကိုစိတ်ကိုကိုအမြဲပျော်ရှင်အောင်ထားတယ်ချမ်းခံအောင်အမြဲနေတယ်ဆရာငယ်စရာရှိရခိုင်မျိုးစမြတ်သူအခန်းပိတ်ပြီးဘူးမှမသိအောင်ငိုပလိုက်တယ်မျက်ရည်တွေကိုစိတ်ကြီးကိုအထဲမှာတိမ်မထားအောင်လို့ဆိုနေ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 တိမ်တာအယမ်းခံရခက်တယ်ပို့ပြီးတော့နာကျင်ရတယ်အဲ့တော့တစ်ခါရှိကြရအကုန်အပြက်ပြီးရှင်းလိုက်တယ်အဲ့ဒါကိုကိုစင်ညာအဲ့ဒါကိုအပီးပြအောင်ရှင်းလိုက်တာအဲ့ဆိုကိုစင်မကြံခဲ့တဲ့ကကိုတွတ်တွတ်လက်ဖြစ်နေမယ်ကိုမရှင်းတော့သူကိုမွန်းကျက်နေကိုပိုပိပိပိတိုင်းကိုပိုပြီးတော့အကကြံစိတ်ကြယောဂါလိုပါလို့ဖြစ်လာတယ်ပဝင်းကျင်ကိုရှောင်ဖဲကျင်လာတယ်လူရောတွေမတော်ကျင်တာတွေဖြစ်လာတယ်အဲ့လိုတွေဖြစ်လာပြီဆိုတော့တော်တော်ကြီးကိုကမကောင်းတော့တဲ့အနေအထားတစ်ခုဖြစ်သွားတယ်အဲ့လိုမျိုးဘယ်တော့မှကိုကိုကိုဖြစ်မခံဘူးသူများလည်းအဲ့လိုမျိုးဖြစ်စေချင်တယ်ဥစ္စာမှမဟုတ်ဘူးအခိစနစ်ရဲ့ပြောင်းလဲမှုနဲ့ခိရဲ့လိုအပ်ချက်တွေကြောင့်ပြီးတော့ဟိုနီးပညာရဲ့တအားခက်ကောင်းလာတဲ့အခါကျတော့ဘယ်မှာပဲဖြစ်ဖြစ်မိသားစုတစုမှာတယောက်ထဲလုံးလို့အဆင်မပြေတော့အဲ့တော့တော်ရတယ်ညောဆိုရင်ကို့အဖေကအဲမအစိုးရဝန်ထမ်းဖြစ်ခဲ့တော့တအိမ်လုံးလောင်းကားအောင်စားလို့ရတယ်အဲလုံးလေးတစ်ခုအိမ်မှာဆိုင်လေးတစ်ခုဆိုင်ဖွင့်နိုင်မိသားစုတွေအားလုံးလောင်းကားအောင်နေလို့ရဒါပေမဲ့အခုအဲ့လိုမဟုတ်တော့ဘူးမိသားစုတွေမှာအဖေရောအမေရောကလေးရောအမေရောတောင်အလုံးလုံးနိုင်တဲ့သူတွေအားလုံးအလုံးလုံးမှာအဲ့အိမ်တောင်မှုကဟိုလူနေမှုပေါ်တော့အစင်ဝဲကွန်လေအရင်ကြီးမကြံခဲ့ပဲနဲ့ခင်းနဲ့အစင်ပြည်ပြည်လေးသက်တောင်တိုင်းနိုင်မယ်လို့ဖြစ်သွားတယ်အဲ့လိုပဲလူတယောက်မှာအလုပ်တစ်ခုလည်းလုပ်လို့လည်းမရတော့ဘူးဘာဆိုပေါ့နော်ဒီအလုံးတစ်ပြင်နောက်ထပ်ပါကိုကချိန်လန်းနေရနှမ်းထားရတယ်ဆိုတော့အိမ်တော်ဆီမှာပြင်ကြောင်းမှာပြင်အလုပ်ကတော့တထုပ်ထဲလုပ်လို့အဆင်မပြေတော့ဘူးရှင်ဆိုတော့ဘာလို့လဲဆိုတော့ခေရပြောင်းလဲမှုတွေရှင်လိုအပ်ချက်တွေရှင်ပြီးတော့ငါဒီလုပ်ပဲလုပ်နေလို့တခုခုချက်ချက်သွားခဲ့နောက်တစ်ခုက carry ဖြစ်လို့ရအောင်လို့ပေါ့နော်အဲ့လိုမျိုးတွေဖြစ်လာကြတယ်ဆိုတော့မြတ်တို့အဲ့လိုမျိုးယူစားတယ်အဲ့တော့မြတ်တို့ကအလုပ်ကိုအမြဲဘာဖြစ်ဖြစ်အကုန်လုံးလုပ်စေချင်တယ်အော်တခုမကအလုပ်တွေပို့ပြီးလုပ်စေချင်တယ်ကိုကိုယ်ကလည်းလုပ်ဖို့အတွက်အမြဲကိုကိုယ်ကိုအမြဲစိတ်တက်ခွန်အမြဲပေးတယ်